မြန်မာနိုင်ငံကြီးတဘာဝဘေးအန္တရာယ်နှင့်လူ့ချောင်းဖြစ်တော်ဘေးအန္တရာယ်အတွွေအတွမှဘေးကင်းကြပါကြရှင်။ PVDV ကညှတာပို့တာလာရပါတယ်။အခုချိန်မှာစပြီး PVDV မိုးလေဝသအစီအစဉ်ကိုတင်ပြပြထောမှာဖြစ်ပါတယ်။2020ခုနှစ်ဇွန်လအောက်တိုဘာစက်တင်ဘာရာသီဥတုအခြေအနေ2021ဇွန်လကုန်ပြီးနောက်လာမည့်2021ဇွန်လအောက်တိုဘာစက်တင်ဘာရာသီဥတုအခြေအနေမှာအာရှတိုက်တွင်မိုးလေကာလနိုင် မူးယော်နေနေမိဖြစ်ပြီးအင်ဒိုချိုင်းနာကျွန်းဆွယ်တစ်ခုလုံးနှွေးသောအပူချိန်တွင်ဆက်လက်တည်ရှိနေမိဖြစ်ကြောင်းခံမှန်းထားပါတယ်။ဒုဖြစ်အားမြန်မာနိုင်ငံအပါဝင်တောင်အာရှဒေသဟာမုတ်တုံအလယ်မိုးလေကာလဖြစ်တော်လဲရခေနှစ်များကဲ့သို့မိုးအလုံမကောင်းဘဲမိုးအသင့်အင့်သာရွာနိုင်ကြောင်ခံမှန်းထားပါတယ်။ဇူလိုင်ဩဂတ်စ်လများတွင်မိုးစပါအအတွက်မြန်မာနိုင်ငံအလယ်ပိုင်းဒေသများမှာဆိုက်ပြိုးရည်အလုံးလောက်မရနိုင်ကြောင်တရိပ်ပြူစီလိုပါတယ်။ထူးခြားချက်မှာ လေပွေလမ်းများကြောင့်နေရာကွက်ရွေမိုးကြီးနိုင်သောအခြေအနေမျိုးဖြစ်ပေါ်လာနိုင်တဲ့အတွက်လျှက်ရပြရေကြီးရေလျှံမှုကိုသတိပြုရန်ဖြစ်ပါရယ်။ရည်တရပတ်မိုးလေဝသခမှန်းချက်၂၀၂၁ခုနှစ်ဇွန်လ၂၈ရက်မှဇူလိုင်လ၄ရက်အထိမိုးလေဝသအခြေအနေယခုတပတ်အတွက်လေထားတင်ပြလိုသည်မှာမုတ်တုံအခြေအနေနှင့်မုတ်တုံမိုးအခြေအနေဖြစ်ပါရယ်။တင်ချပုံစံခမှန်းချက်များအရကာလလတ်29ရက်စာခမှန်းချက်များနဲ့ရက်ရှိ30ရက်စာခမှန်းချက်များအရ မိုးဥကာလအလွန်မိုးလေကာလဇူလိုင်ဩဂတ်ဤပထမလဖြစ်သောယခုလမှဇူလိုင်ပထမရက်ရက်အတွင်ဇူလိုင်၁ရက်၂ရက်နေများတွင်ဘင်္ဂလားပင်လယ်ော်မြောက်ပိုင်း၌လေပြွေလိုင်းတစ်ခုဖြစ်ပေါ်လာပြီးရေခိုင်ကန်ရုံးဒန်းတွင်မိုးသီးထန်နိုင်ပါသည်ရေခိုင်ကန်လွန်တွင်လိုင်းလေပြင်းထန်နိုင်ပါသည်မုတ်သုံမိုးရွာသွန်းမှုအနေနဲ့ယခုဇွန်လ၂၈ရက်မှဇူလိုင်လ၄ရက်အတွင်ရက်သတ္တပတ်ကာလမှတပြီလုံးမိုးပြန့်ပြန့်နှက်နှက်ရရှိနိုင်ပြီးရေခိုင်ပြည်နယ်ချင်းပြည်နယ် ကချင်ပြည်နယ်စကိုင်းတိုင်းအထက်ပိုင်းဒေသတွေမှာမိုးပုတ်၍တီးထန်နေပါတယ်။ဇွန်လ28ရက်နေ့အတွက်ခံမှန်းချက်အနောက်တောင်မိုးတုံလိဟာအားအသင့်အင့်ရှိနိုင်ပါတယ်။မိုးအခြေအနေမှာကချင်ပြည်နယ်စကိုင်းတိုင်းအထက်ပိုင်းရခိုင်ပြည်နယ်ပဲခူးတိုင်းတို့တွေနေရာဆိတ်ဆိတ်၊ကယားပြည်နယ်နဲ့ချင်းပြည်နယ်တို့တွေနေရာကြဲကြဲနဲ့တောင်ဒေသများမှာနေရာကွက်ကြားမိုးထစ်ချုံယူရနိုင်ပါတယ်။မြမပင်နယ်ပြည်မှာအနောက်အနောက်တောင်လေဟာ တနအီလ29မိ targets, Next, er, نا, ုင်မ uh ှ -10 အထိတက်ခတ်နိ ME ုင်ပြီးလိုင်းအသင့်အင့်ရှိနိုင်ပါတယ်။ဇွန်လ29ရက်နေ့အတွက်ခံမန်းချက်အနောက်တောင်ဘက်ဒုံတွေဟာလေမလာပြင်လည်ပေါ်မှာအားအသင့်အင့်ရှိနိုင်ပါတယ်။မိုးအခြေအနေမှာကြချင်းပြင်းနေရှမ်းပြင်းနေနဲ့ဇကိုင်းတိုင်းထပ်ပိုင်းတို့တွင်နေရာဆိတ်ဆိတ်၊ရခိုင်ပြင်းနေနဲ့ပဲခူးတိုင်းတို့တွင်နေရာကျဲကျဲနဲ့ကြံဒေသများမှာနေရာကွက်ကြားမိုးထစ်ချုံယူနိုင်ပါတယ်။မြမပြင်လဲပြင်မှာအနောက်အနောက်တောင်တွေဟာတနအီလ29မိုင်မှ -10 အထိတက်ခတ်နိုင်ပြီး တိုင်းအသည့်အသည့်ရှိနိုင်ပါတယ်ဇွန်လ30ရက်နေ့အတွက်ခံမှန်းချက်အနောက်တောင်မုတ်သုံးလီဟာရခိုင်ကမ်းရိုးတန်းနဲ့မြဝချုံးပေါ်ပြင်လဲပြင်တို့မှာပြန်လဲအားကောင်းနိုင်ပြီးကျန်ဘင်္ဂလားပင်လယ်အော်မှာအားအသင့်အင့်ရှိနိုင်ပါတယ်မိုးအခြေအနေမှာရခိုင်ပြည်နယ်ရှမ်းပြည်နယ်ချင်းပြည်နယ်နဲ့သကိုင်းတိုင်းထပ်ပိုင်းတို့တွင်နေရာဆိတ်ဆိတ်ရန်ကုန်တိုင်းအေရဝတီတိုင်းပဲခူးတိုင်းမွန်ပြည်နယ်တို့တွင်နေရာကြဲကြဲနဲ့ကျန်သေးတာများမှာနေရာကွက်ကြားမိုးထချုံယူနိုင်ပါတယ်မြမပင်လယ်ပြင်မှာ အနောက်တောင်လီဟာတနအီလရင်29မိုင်မှ -30 အထိတိုက်ခတ်နိုင်ပြီးလိုင်းအသင့်အင့်ရှိနိုင်ပါတယ်။ဇွန်လနှလတည့်ရနေ့အတွက်ခံမှန်းချက်မိုးလေကလားတို့ရောက်ရှိလာပြီးဖြစ်တဲ့ဖြင့်အနောက်တောင်မုတ်တုံလီဟာတပြေးပြေးအာကောင်းလာနိုင်ပြီးမြန်မာနိုင်ငံကမ်းရိုးတန်းဒေတာများမှာမိုးပူလာနိုင်ပါတယ်။အနောက်တောင်မုတ်တုံလီဟာရခိုင်ကမ်းရိုးတန်းနဲ့မြို့ဝကျွန်းပေါ်ပြင်လဲပြင်တို့မှာပြန်လဲအာကောင်းလာနိုင်ပြီးကြံဘင်္ဂလားပင်လယ်အော်မှာအာအသင့်အင့်ရှိပါမယ်။မိုးအခြေအနေမှာရခိုင်ပြည်နယ်နဲ့ချင်းပြည်နယ်တို့တွင်နေရာအနှံ့ပြား ရှမ်းပြည်နယ်ပဲခူးတိုင်းနဲ့သခိုင်းတိုင်းအထက်ပိုင်းတို့တွင်နေရာဆိတ်ဆိတ်ရန်ကုန်တိုင်းအ ia ဝတီတိုင်းမကွေးတိုင်းမွန်ပြည်နယ်တို့တွင်နေရာကျဲကျဲနဲ့ကြံသေးတာများမှာနေရာကွက်ကြားမိုးထချုံယူရနိုင်ပါတယ်။ရခိုင်ပြည်နယ်မှာနေရာကွက်၍မိုးကြီးနိုင်ပါတယ်။မြမပင်လေပြည်မှာအနောက်အနောက်တောင်လီဟာတနိုင်းလီရင်25မိုင်မှမိုင်30အထိတိုက်နိုင်ပြီးလိုင်းအသင့်အင့်မှလိုင်းကြီးနိုင်ပါတယ်။ဇူလိုင်လ၂ရည်နှစ်အတွင်းခံမှန်းချက်အနောက်တောင်မုတ်တုံလီဟာရခိုင်ကမ်းရိုးတန်းနဲ့မြဝချုံပေါ်ပင်လေပြည်မှာ ဆယ်လက်အားကောင်းလာနိုင်ပြီးကြံဘင်္ဂလားပင်လယ်အော်မှာအာအသိမ့်ပြန်ရှိပါမယ်။ဘင်္ဂလားပင်လယ်မြောက်ပိုင်းနဲ့ဆက်ဆက်နေတဲ့အိန္ဒိယဘင်္ဂလားနယ်စပ်ပေါ်မှာဒေဒုမငိမ်မတတ်မှုများဖြစ်ပေါ်လာနိုင်ပါ ared ။မိုးအခြေအနေမှာရခိုင်ပြည်နယ်နဲ့ချင်းပြည်နယ်တို့တွင်နေရာအနှံ့ပြရှမ်းပြည်နယ်၊ကချင်ပြည်နယ်နဲ့စကိုင်းတိုင်းထပ်ပိုင်းတို့တွင်နေရာဆစိတ်ရန်ကုန်တိုင်း၊အေရော်ဒီတိုင်း၊ပဲခူးတိုင်းနဲ့မွန်ပြည်နယ်တို့မှာနေရာကျဲကျဲနဲ့ကြံသေးတာတွေမှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါ ared ။ရခိုင်ပြည်နယ်နဲ့ချင်းပြည်နယ်တို့မှာ နေရာကွက်၍မိုးကြီးနိုင်ပါသည်မြမပင်လေပြေမှာအနောက်အနောက်တောင်လေဟာတနအိလျင်25မိုင်မှမိုင်30အထိတိုက်နိုင်ပြီးလိုင်းအသင့်အင့်အင့်မှာလိုင်းကြီးနိုင်ပါသည်ဇူလိုင်လ3ရက်နေ့အတွက်ခံမှန်းချက်အနောက်တောင်မုတ်တုံလေဟာရခိုင်ကမ်းရိုးတန်းနဲ့မြဝချုံးပေါ်ပင်လေပြေမှာဆက်လက်အားကောင်းနိုင်ပြီးကြံဘင်္ဂလားပင်လေအော်မှာအာအသင့်အင့်ရှိပါမယ်ဘင်္ဂလားပင်လေမြောက်ပိုင်းနဲ့ဆက်ဆက်နေတဲ့အိန္ဒိယဘင်္ဂလားနယ်စပ်ပေါ်မှာလေတုမငိမ်မတန့်မှုများဖြစ်ပေါ်နိုင်ပါသည်မိုးအခြေအနေမှာ ကချင်ပြည်နယ်နဲ့သခိုင်းတိုင်းထပ်ပိုင်းတို့ရဲ့နေရာအနှံ့ပြ၊ရခိုင်ပြည်နယ်ချင်းပြည်နယ်နဲ့ရှမ်းပြည်နယ်တို့မှာနေရာဆိတ်ဆိတ်၊ညောင်ကုန်တိုင်း၊အေယာဝတီတိုင်း၊ပဲခူးတိုင်းနဲ့မွန်ပြည်နယ်တို့မှာနေရာကြဲကြဲနဲ့ကြံသေးတာများမှာနေရာကွက်ကြားမိုးထစ်ချုံယူဝနိုင်ပါတယ်။ကချင်ပြည်နယ်မှာနေရာကွက်၍မိုးကြီးနိုင်ပါတယ်။မြမပင်လေပင်မှာအနောက်အနောက်တောင်လေဟာတနအိလီယင်25မိုင်မှမိုင်30အထိတိုက်ခတ်နိုင်ပြီးလိုင်းအသင့်အင့်မှလိုင်းကြီးနိုင်ပါတယ်။ဇူလိုင်လ၄ရက်နေ့အထိခံမှန်းချက်အနောက်တောင်မုတ်တောင်လေဟာ ရခိ <ion up PS 2> ုင်ကမ်းရိုးတန်းနဲ့မြဝချုံးပေါ်ပင်လေပင်တွင်ဆက်လက်အားကောင်းနိုင်ပြီးကြံဘင်္ဂလားပင်လယ်ပေါ်မှာအားအသင့်အင့်ရှိပါမယ်။မိုးအခြေအနေမှာကချင်းပင်တွေ၊သခိုင်းတိုင်းအထက်ပိုင်း၊ရခိုင်ပင်တွေနဲ့ချင်းပင်တွေတို့မှာနေရာဆိတ်ဆိတ်၊ရန်ကုန်တိုင်း၊အ ia ဝဒီတိုင်း၊ပဲခူးတိုင်းနဲ့မွန်ပင်တွေတို့မှာနေရာကျဲကျဲနဲ့ကြံသေးတာများမှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။မြမပင်လေပင်မှာအနောက်နောက်တောင်လီဟာတနအီလီယေ25မိုင်မှမိုင်30အထိတိုက်နိုင်ပြီးလိုင်းအသင့်အင့်အင့်မှလိုင်းကြီးနိုင်ပါတယ်။